baby เล่เลยค่ะพี่จะเปล่าป่ะปูบีไซต์ตาป่ะไอ้หลุเปล่าจี้อ่ะป่ะเนาะปูบีโจบีแล้วเล่ล่ะป่ะสาวๆๆเล่ลีลาบ่อารมณ์เลยโหอเมริยอดาชามีตาสุริยอดาပြောจ๋าบ่ฮะอะมาก็ Instagram เต็นเลยสรเอาตึ้งไม่ติดหลาวุจินมาตินไล่ตา Facebook มาสรเมย์ก็ดูပြောได้ดูเหมียวมั้ยบ่เนาะแต่ไม่ပြောได้ပြောชินเนี่ย Instagram มาจะตังเงินจีนนี่เลยชื่อแล้วไม่ตินไล่ตาโหบลูเบอร์มาอารมณ์อ่ะติดตัวจ๋าบ่เนาะมาပြောก้าวมาโหนิดแต่มาดีอ่ะบ่ตะซะติชินโนก็တော့ยังหินคုံပြီးတော့คลีอเมริยอဖြစ်တော့มั้ยสรคันตาจะฟีเลยบ่เนาะไอ้เหล่าမျိုးเลยဖြစ်ตาအခုနောက်ပိုင်းတော့တိတ်မဖြစ်သေးဘူးလာလည်းနည်းနည်းနှူသေးတော့နောက်ပိုင်းနားရင်လာတဲ့ချိန်တော့မွေးတဲ့ချိန်ကြလို့ရှိရင်ပို့ပြီး excited ဖြစ်မှာပေါ့သူလည်းပျော်တာပေါ့ဗာလေးလိုချင်တယ်လို့မရှိပါဘူးဗာလေးရရပေါ့ဒါသမီးဆိုရလေမိန်ကလေးလိုချင်တာအခုတော့ဗာပဲရရယူရမှာပေါ့ဟုတ်တယ်အရန်ဖြက်ခနဲ့ဖြက်ခနဲ့နဲ့အရန်နှုတ်ရှာမြန်တော့လေစိတ်ကအရန်ထိုင်ရအဲ့လိုမျိုးအခုဆိုကိုကိုကိုလေးဟိုတချင်းတန်ကြရတယ်မနေနိုင်ဘူးကာကျင်တာတော့အဲ့လိုမျိုးတွေဖြစ်တယ်အရန်ဟိုစိတ်ကမနေထိုင်နေရအဲ့လိုမျိုးပွဲသွားပြီဆိုလို့ရှိရင်လည်းပွဲတွေမှာချင်းဆိုပြင်းနေတယ်โอ้มันหลบไปแน่ป่ะเนาะเตชายวยพี่รอส่งเนี่ยไอ้ไอ้หลุผิดเนี่ยยังไม่หลบเยอะกว่าเจ้าใหม่เนี่ยแบบแต่ตลอดเลยก็ยูไซไปแต่แม้ไอ้แล้วก็ดิเนี่ยอซ้าตอกเนเน่ช่อเหรอดิอะยินน้องอ่ะสุทมิ้นน่ะไม่ซ้าอูแต่แม้อะคู่จ้ะรอเนเน่เลยอซ้าอ่ะไอ้หลุขวาลงไม่อยากห่าราเนี่ยไบค์ก็ยังซ่าไปแล้วไอ้หลุမျိုးผิดเนี่ยยังมูเล่ราทีမျိုးတော့ไม่ผิดปูป่ะเนาะไอ้หลุโหอซ้าไม่ซ่าနိုင်น่ะမျိုးตัวเนี้ยไอ้หลุผิดเนี่ยอันนาမျိုးไอ้หลุမျိုးไม่ผิดปูไอ้หลุไม่ผิดเนี่ยอซ่าไปตองเนี่ยအဲ့ဒါတော့နည်းနည်းလေးပေါ့နော်ကိုကအစားရင်တော့လုံးဝမစားတဲ့သူဆိုတော့အခုမှအရင်အစားစားနေရတယ်လို့ဖြစ်ခလေးတွက်ကတော့အဲ့လိုပေါ့ဘာလို့ပြိမယ်ညာလို့ပြိမယ်စဉ်းစားပါတော့နော်ဒါပေမဲ့အဓိကတော့အလောလောဆယ်မှာသူဘိုက်ထဲမှာကောင်းကောင်းမွန်မွန်နေနိုင်အောင်မွေးလာတဲ့အချိန်ကြလို့ရှိရင်လည်းရွှေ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 နဲ့သူအေးချမ်းချမ်းဖြစ်အောင်ကောင်းဆုံးဖြစ်အောင်ဆူတောင်းရတာပေါ့နော်မိခင်တယောက်မိခင်လောင်းတယောက်ဆိုတော့မိသားစုတွေအားလုံးကတော့ရမ်းကြိုကြကြပါတယ်ညင်ခုံကြပါတယ်ဟုတ်အဲတချင်းတစ်တေတော့ထုတ်ဖို့ရှိရဲ့နောက်ခွေကတော့ဒီကိုဝင်နဲ့ဆိုလို့ရှိရင်အားပါပြီလေအားတဲ့ခါကြလို့ရှိရင်ပို့ပြီးတော့အချင်းဘက်ကိုချိန်ပေးနိုင်မယ်လို့ထင်တယ်ခလိမ်ွေးပြီးတော့ပို့ချိန်မပေးနိုင်တော့ဘာလဲနည်းနည်းပြင်းနေတော့လည်းမပြောတတ်ဘူးပေါ့နော်အားလုံးနှစ်သက်မှာစိတ်ချမ်းသာကိုချမ်းသာနဲ့အလုပ်ကိုင်နေအများကြီးတိုးပွားကြပါစေလို့